ဟိုမေးကျင်တာကဆိုတော့တယောက်တည်းနမတ်ပါတဲ့အချိန်မှာပေါ့နော်အတန်ထွက်ပြတော့မှဖတ်တာကိုနာနဲ့ကိုကြားကြားတဲ့အထီးမဟုတ်မနဲ့ပလီမာအီမန်ဖတ်တယ်လို့အီမန်ပလီစီယာဖတ်တယ်လို့အတန်ကျဲအပြည့်ကြီးဖတ်တာအဲ့လိုဖတ်လို့ရလာပေါ့ဖရက်စ်နမတ်ပေါ့နော်ဂျီဖရက်စ်နမတ်မှာဆိုတော့ရာနဲ့ပတ်သက်ပြီးဖူကာဟာရီကဘာပြောထားလဲဆိုတော့ဘယ်နမတ်တွေမှာအလာအီမမ်အနေနဲ့အတန်ထုတ်ပြီးတော့ဖတ်တယ်ဆိုတော့အင်ဟာလာတယောက်တူဒဂိုရီတဲ့ဖတ်တဲ့သူအနေနဲ့ဖရက်စ်နမတ်ကိုလည်းပဲသူ့အတွက်လည်းအခွင့်ရှိတယ်သူနမတ်ကိုအတန်ထုတ်ပြီးတော့ဖတ်ခြင်းနဲ့ဖတ်လို့ရတယ်။အော်အတန်တိုးတိုးနဲ့ဖတ်ခြင်းနဲ့ဖတ်လို့ရတယ်။ဒါပေမဲ့ဒီလောက်အတန်မတူမထုတ်အောင်ကဲတခြားသူတွေအတွက်ဟာလာအတန်ဟိုဒုက္ခရောက်စေသွားလောက်အောင်ဆူညံသွားလောက်အလောက်အတန်မထုတ်အောင်ဟာသူ့အတွက်အခွင့်ရှိတယ်။ဥမာပဲဖဂျရ်ကဲနမတ်နော်အီရှာကဲနမတ်မဂရစ်ကဲနမတ်တူတဲ့ဖတ်နေတဲ့ဟာလာအင်ဖီရာဒီနမတ်ဖတ်နေတဲ့ဖရက်စ်နမတ်ဖတ်နေတဲ့သူတို့အတန်ထုတ်ပြီးတော့ဖတ်လို့ရတယ်လို့အတန်ဟာလာတိုးတိုးနဲ့လည်းဖတ်ခြင်းနဲ့ဖတ်လို့ရတယ်။ဟာဒါပေမဲ့စီရီလိုခေါ်တဲ့အတန်တိတ်ဖတ်ရတဲ့နမတ်တွေဥပမာအဖြစ်ကျွန်တော်တို့ဟာလာဇောဟောရ်ကေနမတ်အဆရ်ကေနမတ်နော်ဟာလာဇောဟောရ်နမတ်အဆရ်ကေနမတ်ဟာလာဒီနမတ်တွေကြတော့ဟာလာအတန်အီမမ်ကိုရိုင်းနဲ့ဘလီမာအတန်တိတ်ပြီးတော့ဖတ်တယ်ဆိုတော့အင်ဖီရာတီတူတဲ့ဖရက်စ်ဖတ်တဲ့သူအနေနဲ့လည်းအဲ့ဒီနမတ်တွေကိုအတန်ထုတ်ပြီးတော့ဖတ်လို့မရအောင်အတန်တိတ်ပဲဖတ်မှာဖြစ်တယ်ဂျေဂျေဇာကလောက်ခါ